မင်းမလဲလေအဲ့ဒီရောက်ဖားလို့ခေါ်တဲ့ကိစ္စနဲ့ပတ်သက်ပြီးအလုံးလုံးမနေနဲ့တော့ရန်တော်ငါညီမအေးမိုးရောကဆယ်ထန်းအောင်သွားကြပြီနော်ရန်တနာကဆယ်ထန်းအောင်ပြီလို့တက်ကလို့ဆက်တက်မယ်ဆိုရင်မင်းအလုပ်ကိုအခုလိုလုပ်နေလို့မရဘူးတရားချိုးသားမှရမှာငါပြောနားလေလားလုံးကိုအမြဲတေချာလုံးတယ်လေကွာဒါပေမဲ့ရောက်ဖလို့ခေါ်ရင်တော့မင်းဆိုလည်းငါထိုးမှာပဲဟောမောမောငါ့ကိုမချိန်ဝါသွားလိုက်သေးတာရန်နာတော်တော်ကိုလှလာရဲ့နော်ဘီကောင်ပေါ့လှဆိုးရဲ့အတိုင်းပဲကွာသူ့ကိုမြင်လိုက်ငါ့ရင်ထဲမှာဖိုးတိုးဖက်သက်ကြီးပဲကွာဟဲ့ဟဲ့ကျွန်တော်ငါအပိုင်ဖြစ်ပြရမယ်။ဘယ်မျိုးကလေးကမိန်းမပြတ်ချင်ဘူးဆိုရင်လက်ဆောင်ထားအကောင်းလိုက်မယ်ထင်တယ်နော်။ထုံးကြော်။မင်းကအတီးလားကွာ။ဟေးအားရောင်။အတီးပဲဖြစ်ဖြစ်အပျော်ပဲဖြစ်ဖြစ်ငါတငယ်ချင်းရဲ့အကြံစီမှန်သမျှအောင်ပါစေကွာ။အောင်စေကွာ။ဘာကောင်ကြီးပေးတယ်ဆု။ပြည့်စေကွာ။ခင်းတော့တည်ရတာလေခင်းတော့ဟန်နေမှာဒီလိုကြက်ပြေးမရှိတဲ့ကောင်ဝတ်ချန်လေးဘာပြောခေါ်လာတာလဲဟဲ့ဟဲ့တော့ဝတ်ချန်လေးခုတည်းချက်တာတော့ဟိတော့ဘယ်လိုလုပ်ထားမလဲငါလူကတည်းကဒီလိုတော့မနေဘူးလားမင်းနဲ့တည်းပေးရပစ္စည်းကိုဝတ်တယ်နည်းယူစရာလားဟဲ့ကြက်ပြေးမရှိရတာဟဲ့တာရင်想呆，没搞，你哭下去，可能出多来有了。黑狗，你别在这里，我等你在阿西，阿西的，你哭下去出多。黑狗，没有多少人有你，把你比个个冷。多你出多。不冷，哑巴瓜，多呀。喏，我吃饱了，开心了嘞。哑巴不冷，吃饱了，哑巴瓜，多呀，那。哑巴，哑巴。你，嗯，嗯，姑姑，别拉你啦！嘿嘿嘿嘿嘿，就是那少帅那位，谁抽拉了？把你拉的！嘿，乌里娘路啊，没拉谁开路谁拉啦？啊，比如乌里娘路一抽多少路抽啦？他们哪里的路？把别路没拉谁拉啦嘞？ကိုကိုရဘသူအတင်းခိုင်းတာလေပြော။မခိုင်းမခိုင်းဟိုကငါဘာသာငါအဲဟိုကိုကိုကြီးပါကိုကိုကြီးအဲကိုကိုကြီးပါကိုကိုကြီးလောက်တာဖက်ဆန့်ရတယ်လေ။ကဲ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 အဲ့ဆိုလေရေရေချိုးလိုက်အောင်ရေပဲမချိုးနဲ့နော်ဆွပြပါတေချာတိုက်လာခဲ့မဟုတ်လို့ရှင်အဲ့အနှက်နေကပြောက်သွားမှာမဟုတ်ဘူး။ပြီးပြောတာနားလေလား။အေးကွာ